ရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှာပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့အုံးနော်။အခုတခါတင်ဆက်ပေး Channel သတင်းကောင်းများကတော့စစ်အုပ်ချုပ်ရေးကြီးညာသောချင်းပြည်နယ်ထန်တလန်မြို့မှရဲစခန်းကိုချင်းကာကွယ်ရေးတပ်ဖွဲ့များကသိမ်းပိုက်လိုက်ပြီးစစ်တပ်ကလေကြောင်းတိုက်ခိုက်နေလက်နက်40ကျော်နဲ့ခရဲများသိမ်းဆည်းရမိကြောင်းသတင်းနဲ့အတူမူပြဲတွင်တိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီလက်နက်ကြီးကြီး၎င်းတို့တပ်ဖွဲ့ထံကိုပြန်လည်ကြောက်ပေါက်ကွဲကြောင်း NUG, EROS, PDF တွေပွဲကြီးကားဖို့ပြင်ဆင်နေပြီး NUG ရဲ့ကြီးညာချက်တွေဟာမြေပြင်မှာပါလက်ထွေအကောင်အထည်ဖော်လာနေတာကြောင့်ဦးဝေတန်ကိုတောက်ဖနှက်နဲ့စီးကျူကြမိဖြစ်ကြောင်းမပန်ဆဲလို့ကိုကျော်သူရနဲ့တော်လှန်ရေးဗတော်သားတွေရဲ့ကောင်းမွန်လာတဲ့ပြောဆိုမှုများကိုတင်ဆက်ပေးပါမယ်။ပထမဦးဆုံးသတင်းအနေဖြင့်ရှမ်းကယားနယ်စပ်မိုးပြဲမြို့နိုင်2023ခုနှစ်ဖေဖော်ဝါရီလ10ရက်နေ့တွင်စစ်ကောင်စီတပ်နဲ့ဒေသကာကွယ်ရေးတပ်ဖွဲ့များတနေကုန်တိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီတပ်မှပစ်ခတ်သည့်လက်နက်ကြီးကြီး၎င်းတို့၏တပ်ဖွဲ့ထံကိုပြန်လည်ကျ၍ထိခိုက်ဒေဆုံးသူများရှိခဲ့ကြောင်းမိုးပြဲမြို့ပြည်သူကာကွယ်ရေးတပ်ဖွဲ့ကသတင်းထုတ်ပြန်ပါသည်။မိုးပြဲမြို့သို့တင်ကားတစ်စီးအပါအဝင်အင်အားအများအများဖြည့်တင်းလျက်ရှိနေသည့်စစ်ကောင်စီတပ်နဲ့ဒေသကာကွယ်ရေးတပ်ဖွဲ့များ2023ခုနှစ်ဖေဖော်ဝါရီလ10ရက်နေ့နံနက်ပိုင်းကစတင်ကတိုက်ပွဲပြင်းထန်ခဲ့ကြောင်းသိရှိရပါသည်။အဆိုပါတိုက်ပွဲမှာနနက်9နာရီမှညနေ4နာရီခွဲအထိပြင်းထန်ခဲ့ပြီးဖဲခုံရှိစစ်ကောင်စီတပ်မိုးပြဲအခြေဆိုင်ခမရ422တပ်ဝါရီစုပလိုင်တွင်တပ်ဆွဲထားသောစစ်ကောင်စီတပ်များကလက်နက်ကြီးများဖြင့်ပစ်ကူပေးနေကြောင်းသိရှိရပါသည်။စစ်ကောင်စီဘက်ကပစ်ကူခဲ့သောတာဝေးပစ်လက်နက်ကြီးများအနက်3လုံးသည်စစ်ကောင်စီတပ်ဖွဲ့များတပ်ဆွဲထားရာစစ်တော်ရာတောင်ပေါ်ကိုကြားရောက်ပောက်ကွဲခဲ့ရာစစ်ကောင်စီဘက်ကထိခိုက်ဒေဆုံးသူရှိခဲ့ကြောင်းသိရပါသည်။တိုက်ပွဲကိုမိုးပြဲပြည်သူကာကွယ်ရေးတပ် MBPDF, KNDF V03 နဲ့ Lycor PDF တို့ကပူးပေါင်း၍တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်။မိုးပြဲမြို့တွင်စစ်ကောင်စီတပ်နှင့်ပူးပေါင်းမဟာမိတ်တပ်ဖွဲ့ဝင်အများအပြားစစ်ရေးအခြေအနေတင်းမာလျက်ရှိပြီးတိုက်ပွဲများဖြစ်ပွားရာနေရာများနဲ့အနီးတစ်ဝိုက်တွင်အသွားအလာများနေရပ်ပြန်များမပြုလုပ်ကြသေးရန်သတိပေးပြောဆိုထားပါသည်။နောက်ထပ်မှန်သိရှိရတဲ့သတင်းကောင်းကတော့စေအုပ်ချုပ်ရေးကြီးညာသောချင်းပြည်နယ်ထန်တလန်မြို့နယ်ရဲစခန်းကိုယမန်နေ့ညပိုင်းက CNACDF ကအပြင်းအပိုင်တိုက်ခိုက်သိမ်းပိုက်လိုက်ပြီးစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုများဇက်တိုက်ဆိုသလိုလှုံ့ဆော်နေကြောင်းဒေသသတင်းအရင်းအမြစ်နဲ့ CNACDF သတင်းအရင်းအမြစ်တချို့ထံမှသိရပါတယ်။ဖေဖော်ဝါရီလ10ရက်နေ့ည10နာရီမှစတင်၍ရဲစခန်းကိုစတင်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးည10နာရီပောင်းဝင်းစဉ်တွင်ထန်တလန်ရဲစခန်းကိုလုံးဝသိမ်းပိုက်လိုက်ကြောင်းချင်းကာကွယ်ရေးတပ်ဖွဲ့မှရဲဘော်တဦးကြောက်ဆုံးပြီးစခန်းကိုလုံးဝအပီအပြတ်သိမ်းပိုက်လိုက်ကြ။လက်နက်များဒရုန်းပစ်လက်နက်များအပါအဝင်လက်နက်40ကျော်နဲ့ခရဲအမြောင်များရရှိခဲ့ကြောင်းသိရပါတယ်။ရဲစခန်းကိုချင်းပြည်ကာကွယ်ရေးတပ်များကသိမ်းပိုက်လိုက်ပြီးနောက်စစ်ကောင်စီကယမန်နေ့ညပိုင်းမှာစတင်၍လေကြောင်းတိုက်ခိုက်မှုများလှုံ့ဆော်နေပြီးလက်ရှိသတင်းရေးသားဖော်ပြနေချိန်တွင်လည်းလေကြောင်းမှတိုက်ခိုက်မှုများဇက်တိုက်ရှိနေကြောင်းသိရပါတယ်။ရန်ကုန်ခေတ်သက်အနေဖြင့်ထန်တလန်မြို့နယ် CNACDF အဖွဲ့ထံသို့ဆက်သွယ်ရန်ကြိုးစားလျက်ရှိပြီးသက်ဆိုင်ရာအဖွဲ့ကထုတ်ပြန်လာမည့်တရားဝင်အတည်ပြုချက်ကိုလည်းရရှိရန်စူးစမ်းလျက်ရှိပါသည်။စစ်ကောင်စီကဖေဖော်ဝါရီလ2ရက်နေ့မှစတင်၍ချင်းပြည်နယ်ရှိထန်တလန်မြို့နယ်အပါအဝင်ခုနှစ်မြို့နယ်ကိုစစ်အုပ်ချုပ်ရေးကြီးညာထားပါသည်။ဒီသတင်းနဲ့ပတ်သက်ပြီးကိုကျော်သူရမှလည်းအခုလိုပြောဆိုထားပါသည်။စစ်အုပ်ချုပ်ရေးကြီးညာတာပြီးညမထွက်ရအမိန်ထုတ်ပြန်ထားတာကျေးဇူးတင်နေတဲ့နှုတ်မဆိုရင်ပြည်သူတွေကိုရှောင်နေရတာမစ်ရှင်လုပ်ရတာအဆင်မပြေဘူးလေ။အခုပဲကြည်လေချင်းပြည်နယ်ထန်တလန်ရဲစခန်းကိုပြည်သူဘတော်သားတွေဝင်သိမ်းလိုက်တယ်ဆိုတဲ့သတင်းကြားလိုက်ရတယ်။အမဲဒရုန်းတွေပစ်တဲ့လက်နက်တွေကိုတောင်သိမ်းမိတယ်ဆိုပဲအလှူအတန်းရက်ရောတယ်။အဲ့ဒီပစ္စည်းတွေကအပြင်မှာဝယ်ရင်အရန်စေးကြည့်တယ်။တာတို့ဆိုပြီးအလှူတန်းရက်ရောလို့နဲ့တခန်းလုံးစစ်ခွေးတွေကိုပြောဆိုလိုက်တာပဲဖြစ်ပါတယ်။ထို့နောက်မပန်ဆဲလို့မှလည်းစေအုပ်ချုပ်ရေးကြီးညာတယ်ဆိုတာနိုင်တဲ့ကောင်တွေကြီးညာရတာလေ။စေအုပ်ချုပ်ရေးကြီးညာပြီးစခန်းတွေဇက်တိုက်သိမ်းခံနေရတာဘဲကောင်တွေများလဲ။ထန်တလန်စခန်းသိမ်းပွဲအလှကြီးမင်္ဂလာဆိုပြီးအဘဒရပြောဆိုလိုက်တာပဲဖြစ်ပါတယ်။တစက်ထဲမှာပဲ NUG, EROS, PDF တွေပွဲကြီးကားဖို့ပြင်ဆင်နေပြီး NUG ကြီးညာချက်တွေဟာမြေပြင်မှာပါလက်တွေ့အကောင်အထည်ဖော်လာနေတာကြောင့်ဦးဝေတန်ကိုတောက်ဖနက်စီ၍ကြိုးဆိုကြမည်ဖြစ်ကြောင်းအခုလိုပြောဆိုထားပါတယ်။ဦးဝေတန်ကိုတောက်ဖနက်စီကြိုးဆိုကြမယ်။အချိန်ရလည်းကြာပြီလို့ထင်တယ်။ယူဟာအရလည်းရန်သူရဲ့အားနဲ့အားသာနေရာတွေကိုဖြုတ်ချိန်တက်ပြီးမြင်တယ်။အခုထိုအတွက်သတင်းကောင်းက NUG EROS PDF တွေပွဲကြီးကားဖို့ပြင်ဆင်နေတယ်။အခုကို300နီးပါးနဲ့ပွဲကြီးကားထားတာသတင်းမထုတ်မိခိုးတိတ်ပဲဆိုင်းရီကဗီဒီယိုဖိုင်တွေကိုတင်လိုက်မယ်လက်ခုပ်တီးဖို့ပြင်ထားကြတော့ထို့အတွက်ခဲယမ်းဖို့လေးကူပေးကြပါဦး။
ဆိုင်ရာကိုစီပွဲကနေရာတွေကိုကိုရော့၃လောက်ချိတ်ဆက်ဖန်တီးပေးကူနိုင်ရာကနေထမ်းပေးလိုက်တယ်။ဝမ်းသာစေဖို့နဲ့ပါဝင်လာစေဖို့ဆိုခြင်းဖြစ်တယ်။ဒီတော့ NUG ကြီးညာချက်တွေဟာမြေပြင်မှာပါလက်တွေ့တွေဖြစ်လာအကောင့်ထဲပေါ်လာနေတာတွေ့ရတော့အရင်လိုအဘောဝါရောမဟုတ်ဘူးဆိုတာသိစေခြင်းနဲ့ဒီအတိုင်းဆိုမာလာရဲ့ခြေလှမ်းတွေကို NUG ကစီးရင်းနဲ့ပဲဖိပြီးအလဲထိုးဖို့ပြင်ဆင်လာနေပြီဖြစ်တဲ့အတွက်ပြည်ရင်းပြည်ပညာသင်ပေးမှုမှာဒီကောင်တွေဘလောက်တောင်းခံနိုင်မလဲကြည့်ရမယ်။တေချာရာကမိုတီပေးခြင်းမဟုတ်ပါ။မာလာဖိုးတော်ကို2023မကျော်ဘူးဆိုရရင် US မှာလဲစောက်ကစားနှစ်ပတ်လည်နေထရှိလာမှာမဟုတ်เสียရဘူးဆိုရရင်ပြည်ရင်းဆက်အားနဲ့အညီပြည်ပဖိအားပေးဆိုမှုနဲ့ NUG ကိုတန်တမာရေးအောင်မြင်မှုအတိအမှတ်ပြုလာနေမှုတွေရဲ့ဘိုင်ဒန်ရဲ့တာမန်ထက်ထူးခဲ့သောအရေးပေါ်လုံခြုံရေးဟုသုံးနှုန်းပြီးဖာမာအက်ကိုလက်မှတ်ထိုးအသက်ဝင်စေရရဲ့ NUG ရဲ့စီးရင်အင်အားတောင့်တင်းအသက်ဝင်လာမှုနဲ့အချိန်မြင့်မဲ့ကြောင်းများမှုတော်လန်ရေးအဆုံးအဖြတ်အတွက် PDF တွေအတွက်လက်နက်အင်အားတက်ဆင်ပေးမှုအားကောင်းလာမှုလေရင်ပစ်တွေရှိထားမှုစောက်ဖြစ်မှကြောင်းတကားဆိုပေမဲ့ No Flying ဆောင်အသံနဲ့လေရင်ပစ်ကူအတန်တွေရရှိထားမှုစတဲ့အချက်တွေကိုပေါင်းစုံကြည့်လိုက်ရင်2023ဟာတင်ညာရသည့်အတိုင်းခွေးတို့နှိခုံနဲ့ပြည်သူအောင်ပွဲအိမ်ပြန်လမ်းမဲဆိုတာမြင်နိုင်၍တေချာနေပြီလေတော်လန်နှစ်တဲ့ဟာအောင်ပွဲတေချာပေါက်ဖြစ်ပြီဆိုတာပြောစရာမလိုအောင်ကျင်းတည်နေပါပြီဆိုပြီးပြောဆိုသွားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အခုလိုဆုံးထိနာဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်နောက်ထပ်ပြည်ရင်းပြည်ပါသတင်းတော်လန်ရေးဘတော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်